ကမ္ဘာပေါ်မှာအင်မတန်တိုးတက်ပြည်စုံနေဆိုတဲ့အမေရိကန်ပြည်ထောင်စုမှာနေထိုင်ရပေမဲ့ကိုယ့်နေရာဒေသကိုလွှမ်းစွန်နေသူတွေကတော့ရှိနေတတ်တာပါအမေရိကန်ပြည်ထောင်စုကိုအကြောင်းအမျိုးမျိုးနဲ့ရွှေ့ပြောင်းလာသူမြန်မာပြည်သားတချို့ရဲ့ဒီကိုယ့်တိုင်းပြည်ကိုလွှမ်းစွန်မှုတွေအကြောင်းစကားဝိုင်းလေးကိုကိုမျိုးမြင့်တင်ဆက်ထားပါတယ်ရှုစားကြအောင်ပါမင်္ဂလာပါခင်ဗျာမြန်မာပြည်ကနေအကြောင်းမျိုးမျိုးတွေနဲ့ထွက်ခွာလာပြီးအမေရိကန်ပြည်ထောင်စုမှာအခြေချနေထိုင်ကြတဲ့မြန်မာနိုင်ငံသားတွေရဲ့မြန်မာပြည်အလွန်စကားဝိုင်းလေးအကြောင်းတင်ဆက်ပေးပါမယ်ခင်ဗျာအရင်ဆုံးအနေနဲ့အမေနာမည်ဘယ်လိုခေါ်လဲခင်ဗျာဒေါက်တာကျော်ပါလားအသက်ရောမေ86နှစ်ဘယ်ရလာလဲမေကြိုက်ထူကနေပြီးတော့နှုတ်ဘိုးစခန်းကိုဝင်ပြီးတော့နှုတ်ဘိုးကနေလာတာဒီရောက်တာဘယ်လောက်ကြာပြီလဲနှစ်နှစ်ရှိပြီဟောဟိုဘက်ကအမရောနာမည်ဘယ်လိုခေါ်လဲခင်ဗျာမညောအော်အမရောဘယ်ရလာလာလဲနှုတ်ဘိုးဘာတူအော်ဟလာဒီရောက်တာဘယ်လောက်ကြာပြီလဲတစ်နှစ်ကြာပြီဟောဟိုဘက်ကအမရောခင်ဗျာကျမနာမည်ကအဖားပြီဟောထိုင်းနဲ့ဇာတ်တော့ခါရပါ73နှစ်နေပြီးတော့2006ကတည်းကရောက်လာပါတယ်။ဟိုဘက်ကအဘရောနာမည်ဘယ်လိုခေါ်ပါလဲခင်ဗျာ။ကျွန်တော်နာမည်ဦးမြစိန်ပါ။အသက်ဘယ်လောက်ရှိပြီလဲအဘ84နှစ်။အော်အဘမမပြီမဘယ်မှာဘယ်မြို့နေခဲ့လဲ။ကျွန်တော်ကျိုက်လက်မြို့ပါ။ဒီရောက်တာဘယ်လောက်ကြာပြီလဲအဘ။ဒီရောက်တာဆိုရင်အုံပြက်ဒုက္ခတဲ့စခန်းကနေပြီးတော့ဟို2008ဇွန်19ရက်မှာရောက်လာတာပါ။ဟိုဘက်ကအဘရောနာမည်လေးအာနာမည်တော့ဦးအောင်စိန်ခေါ်ပါတယ်။အဘအသက်ဘယ်လောက်ရှိပြီလဲ။အသက်80လောက်ရှိပါတယ်။အဘဗမာပြည်ဘယ်မြို့မှာနေခဲ့လဲ။ဘာပဲဟိုလေဖာမြို့မှာနေပါတယ်။ဒီရောက်တာဘယ်လောက်ကြာပြီလဲ။85နှစ်လောက်ရှိပါတယ်။ဩအမေကိုကျွန်တော်တခုမေးချင်တာကအမေကဒီရောက်ပြီဒီမှာနေတိုင်းတယ်ဆိုတော့ဒီမှာနေတိုင်းအဆင်ပြေရလားမေ။လာကစားတော့နေလို့မတတ်ဘူးလေ။လာကစားတော့ကိုမဘာမှလည်းမသိဘာမှလည်းမသိသူတို့ပြောတာတမျိုးကိုပြောတာတမျိုးဆိုတော့ဘာမှနားမလဲတော့အခုတော့နားလဲလားဆိုတော့လည်းနားမလဲပါဘူး။နားမလဲပြီနဲ့ကိုမြန်မာပြည်ကမြန်မာသားတွေတည်းဆိုတော့နည်းနည်းပါးပါးဒီလေသွားတော့လေနေရတာထိုင်ရတာနည်းနည်းအဆင်ပြေသွားတာပေါ့မြမပြေတော့လုံးတော့လုံးတယ်လေကိုဟိုမှာသားသမီးတွေရှိတယ်ကိုလှူထားတဏ္ဍာတာတွေလည်းရှိတယ်တချို့လည်းကိုထွက်လာတဲ့ဥစ္စာတွေဟိုမှာမပြီးခဲ့မပြုတ်ခဲ့တာလည်းရှိတယ်ပြန်တော့ပြန်ညင်တယ်ပြန်လို့ရရင်လည်းပြန်သွားမယ်မရရင်လည်းဒီအရည်ပဲထောက်သွားမယ်ဒါပါပဲအော်မညွန့်ပါဘောဗျာဒီမှာနေထိုင်အဆင်ပြေမပြေနဲ့မညွန့်အနေနဲ့နေထိုင်ခဲ့တဲ့ပြန်ကိုမြမပြေရမျိုးလေးတွေရွာလေးတွေရောတတိယတည်းအကြောင်းလည်းရှိလားတတိယတည်းပြန်ရရင်ပြန်မြောင်းပြောင်းလာမစင်းဘာလို့တတိယလဲမင်းတို့ဟုတ်ငားလေဖားလေတတိယကိုရောငားဖားပဲသားသမီးရှိတခြားတော့တတိယတဲ့မရှိတော့ဘူးအော်ဟိုဘက်ကတော့ဘာပြရအောင်ဗျာဒီဘက်နေတိုင်းအဆင်ပြေလားဗျာဒီလိုပါရခါစားတော့တစ်ချက်စိတ်ညစ်တာပေါ့အခုတော့လည်းစိတ်ညစ်တော့လေသွားလာတာတဲ့သားသမီးတွေကွန်ပျူတာစုစုရုပ်ဆိုတော့လည်းပြော့တာပေါ့ဟုတ်လားတခါခါတော့လည်းကိုရောလေးဒီရတာပေါ့တော်တယ်သွားမြစ်လေးချိုးတိုးစရာလေးခုဆိုတော့ဒီရတာခါလည်းအခုဒီမှနေတာလည်းဟိုမှလည်းအခုပြို့ပျော်သွားပြီလေဟုတ်လားအစားစရာပါမစိတ်ညစ်စရာကြောင်းစီသူတို့ပေးကြနေတဲ့အဆင်ပြေတယ်လေမကောင်းမစားဆိုတော့လေမိသားစုဆိုတဲ့ပုံကြီးပျော့တာပေါ့ဒီမှကတော့အဘရောနေမှုထိုင်မှုလေးတွေအကြောင်းနဲ့အဘလွမ်းစရာလေးတွေပါလေရှိမှာပေါ့ပြောပြပါဦးပါလေနေမှုထိုင်မှုကတော့နေမှုထိုင်မှုကတော့ကောင်းလဲကောင်းတယ်လေဘာဖြစ်လို့လဲဆိုတော့ပင်စင်ရလဲထောက်ထားတယ်ဆိုတော့မြန်မာပြည်မှာဆိုဒီပင်စင်ရလဲရမှာမဟုတ်ဘူးလေကိုယ့်ကကိုယ်လဲရှာစားရမယ်အခုတော့ဒီရောက်တော့ยาดิอุรุก็တော့ဟိုမြန်မာပြည်နဲ့မတူဘူးပေါ့နှင်းအချိန်ကြတော့အိမ်ထဲရင်နေပြီးတော့အိမ်ထဲကနေလွန်းနေရတာပေါ့ကိုမျိုးလေးကိုအာတို့ကျက်လက်မျိုးကဂီတဥပျုံချိုနေတဲ့မျိုးအာဟိုဆရာကြီးဥတုခနေတဲ့မျိုးစိန်ကိုတင့်တို့မွေးဖွားရမျိုးအာဟိုစိန်လှမြိုင်တို့မွေးဖွားရမျိုးအခုချိန်ဆိုရင်ဆွမ်းပတ်တွေအာတနင်္ဂနွေကနေပြီးတော့စနေအထိဆွမ်းပတ်တွေဆိုင်းနေတီးကြမှာပဲအာတော့ကနေပြီးတော့မော်တော်လေးတွေခုတ်တာအဲ့ဒါတွေဒီဆောင်းလွှဲအရာတွေကြတော့နှင်းတော်ထဲမှာအိခါထဲမှာအဲ့ဒါတွေစဉ်းစားပြီးတော့တွေးပြီးတော့လွန့်နေရတာပေါ့အဲ့ဒါပါပဲဟောဥောဆရာဟောဒီမှာနေရထိုင်ရတာလေအခြေအနေလေးအကျိုးကြောင်းလေးနဲ့အဘမှာလည်းလွန်ဆရာလေးတွေရှိပါဘောအဘရဲ့သိပြရစို့ဒီမှာဆရာတော့ရှိတာပေါ့အများကြီးပေါ့ဒါအဓိကပြောရမဆွေတယ်ကွာတော့ဒီရောဦးကြောင်းကဒီလက်သက်တန်နေဟိုတယ်ပေါ့အောင်မတန်နေပေါ့နော်မကြားရတာကြားပြီပေါ့ဘာတက်ပြပါပါတော့ဒီပြပမှာရောက်လာဟို76ဆက်ကနေရှိပြီးခါကြတော့ဒီတရားကဒီမှာတော့ဟိုတာသနာလေးဆိုဝယ်တယ်ပါလာကြီးထွန်းကားတယ်ဆိုပေမဲ့အဲ့ဒီတားလည်းမကြရဘူးပြလင်းမှာတော့ကြားရတော့ပေါ့နော်ဟိုကဘာဟိုဒီကိုမထွက်ခင်တော့ဘူးအခြေအနေကဘူးလက်ရှိအခြေအနေကဒီအတန်တရားကမကြရတာကစစ်အာဏာရှင်ရောက်ပဲလို့ပြလင်းမှာခဏတိဟိုဖောက်ချုံတာတော့ပေါ့နော်အမအဲ့ဒါကိုပြန်ပြီးတော့ပြူလေးပြန်ပြီးတော့ဒီဟာဒီအတန်လေးပြန်ပြတော့လိုးကြလာနိုင်ဖို့အတွက်ကစစ်အာဏာရှင်ပြုတ်ကြမှာဒါနေဖြစ်တယ်။ဒါစစ်အာဏာပြုတ်ကြဖို့အရေးမှာဆရာကြီးတကယ်ကောလိုမင်းပြောသလိုပါပဲ။အဲဒီတော့ဟိုလိုးကြတဲ့ဒီရန်သူကိုဝယ်ဖို့
လောက်ကြဖို့အတွက်ဒီလိုပြတ်ပါတော့ရှိတယ်တော့အဲ့လိုပြောချင်ပါတယ်ရောက်ဝဲလွမ်းတယ်အမေအဘဦးအောင်ဆိုင်ကတော့ရွာဦးကျောင်းကအုံမောင်းတန်လေးကိုလွမ်းနေတယ်ဗျာဟိုဘက်ကအဘဦးမြဆိုင်ကတော့ရွာဦးကနေဆွန်ဘက်ကိုလွမ်းနေတယ်အမေရောဘာကိုလွမ်းဆုံးလဲဘာကိုလွမ်းမလဲဒီဆိုတော့သားသမီးတွေရှိသေးတယ်မိတွေရှိသေးတယ်ဘုန်းကြီးဟာနေလှူထားခဲ့တာရှိသေးတယ်ဒါလေးကတော့တစ်ခါတစ်ခါတတိယတယ်လေနော်ဟိုတုန်းကတော့လွမ်းနေတာပေါ့ပြန်ရင်နဲ့စိတ်ဆန္ဒရှိတယ်အခုကတော့တတိယတာပဲရှိတာပေါ့ဒီမှာလည်းဘုန်းကြီးဟာရှိတာပဲဟိုမှာလည်းဘုန်းကြီးဟာရှိတာပဲကိုလှူထားရင်ဒီမှာလည်းလှူပြီးပါတယ်နော်ဟိုပြန်ကိုပြန်သွားပြီးမှသွားပြီးတော့လှူဖို့ဆိုတဲ့ဥစ္စာတော့လေပြန်လို့ရသွားတဲ့လွယ်လွယ်တကူဆိုရင်စိတ်ကူးပါတယ်သွားလောက်ဘူးနော်အခုကတော့ဒီမှာလဲလွယ်လွယ်တကူနဲ့ကိုလှူလို့ရတာပဲဒီမှာလဲသွားလှူတာပဲမနာနဲ့လှူတယ်ဒီမှာလဲအဲ့တော့အခုလဲတူတူပဲငါတက်ကကြီးပြီးငါသွားနေလာနေလို့အဆင်မပြေတော့ဘူးနဲ့တူတယ်ဆိုတော့စိတ်ကတော့ပိုင်းလာတာပေါ့သွားလို့ရရင်တော့သွားတော့သွားအောင်ပဲစိတ်ကတော့ရှိသေးတယ်သွားလို့ရရင်တော့သွားအောင်သွားအောင်ပဲဟိုလေးလငါလာရရင်လေးလေးလငါလာသွားလိုက်အောင်ပဲဟိုမှာကိုကျောင်းလေးပါလေးဆောက်ထားခဲ့တဲ့ဥစ္စာလေးကလည်းမပြီးတတ်သေးဘူးပြီးပြီလားဗာပြီလားဆိုတဲ့ဥစ္စာလေးဟာလိုတဲ့ဥစ္စာလေးကိုလည်းတော့ပြန်ဖြည့်ရှင်နေတယ်ဒါပဲပြန်လို့မရဘူးဆိုတာကတော့ကိုယ့်ရွာကိုပြန်လို့မရဘူးဆိုတာကတော့မရဘူးမရဘူးဆိုတာတော့မရဘူး